medical laboratory တခု grammy ဆိုလို့ရှိရင် သိကျင်ကြရဲ့အချက်ရှိ ဒါပါလဲဆိုရင် laboratory test နဲ့ပတ်သက်ပြီးတော့ costing ဘယ်လောက်ကျမလဲဆိုတဲ့ဟာပဲဖြစ်တယ်။ အဲ့တော့လုပ်ငန်းတခု level ဝေရံရဲ့ကျွန်တော်တို့ကကုန်ကျစရိတ်ပြချက်လက်ဆိုပြီးတော့ဒီမှာတော့ပြောထားတယ်။တကယ်တမ်းကကျွန်တော်တို့တစ်ခွဲခန့်တခု level ပို့ဆိုတာကထောက်လျှောက်ကျွန်တော်တို့ဖြည့်ပေးနိုင်တဲ့အနေအထားတခုပေါ့နော်။ ဒါ supply ထောက်လျှောက် လိုအပ်မယ်။ ဒီ supply ကိုဖြည့်ဆည်းပေးဖို့ရန်အတွက်ကိုလုံလောက်တဲ့ဒီ fund flow ပေါ့နော်။ ထောက်ပံ့ရေးဆိုလို့ထောက်ပံ့ငွေလူငွေဆိုလို့ရှင်တဲ့အလူငွေဒါမှမဟုတ်ရှင်တဲ့အစိုးရကနေပြီးတော့ဒါချပေးတဲ့ငွေဆိုလို့ရှင်တဲ့ဒါမျိုးရှိတယ်။ဒါမှမဟုတ်ရှင်တဲ့ကိုယ့်ရဲ့အဖွဲ့အစည်း private ဆိုလို့ရှင်တဲ့မိမိတို့ရဲ့ CEO ဈေးနဲ့အဖွဲ့အစည်းကနေပြီးတော့အမြဲတမ်းထောက်လျှောက်ပေးတဲ့ budget ကူဆိုတာရှိရှိရမှာဖြစ်တယ်။ဆိုတော့ဒါတွေက laboratory test တွေ RAM ပို့ရန်အတွက်ကိုဒါအခြေခံအကြဆုံးဒါအချက်လက်တွေဖြစ်တယ်။ဆိုတော့ဘယ်လိုအချက်လက်တွေရတော့ပါဝင်ပြီးတော့တွေ့ထည့်သွင်းတွေ့ချမယ်ဆိုတော့ကျွန်မဒီထဲမှာအကျဉ်း များဖြင့်ထည့်သွင်းဒါတင်ပြထားပါတယ်။အဲ့တော့ direct တွေ့ချက်ပြီးတော့ကုန်ကျလို့ရမယ့်ဈေးတွေရှိတယ်။ကျွန်တော်တို့ direct cost လို့ခေါ်ရင်အဲ့တော့လုပ်ငန်းတွေဆိုလို့ကျွန်တော်တို့ direct cost indirect cost ဆိုပြီးတော့ခွဲခြားပြီးတွေ့ချက်တွေဆိုတဲ့နေရာမှာ laboratory မှာလည်းအဲ့လိုပဲကျွန်တော်တို့ခွဲခြားပြီးတော့တွေ့ချက်တွေ။အဲ့တော့ direct cost တွေဆိုတာဘာလဲဆိုလို့ရှိရင်အမြဲတမ်းကုန်မှာကုန်ကိုကုန်မှာဒီထဲမှာကိုကျွန်တော်တို့ထည့်သွင်းပြီးတော့အဖြစ်မနေထည့်သွင်း ပြတ်ချင်ရမယ်ဈေးဒီကိုကျွန်တော်ဒါရိုက်ကော့စ်လို့ပြောတယ်။ဆိုတော့ဘာလေးပါမလဲဆိုရင် ဆက်ဆယ်လာရီဝန်ထမ်းလာစားရေးပါမယ်။မိမိတို့တက်ခွဲကန်လေပတ်ပို့ရတော့တက်ခွဲကန်သုံးပစ္စည်းကလေးရတာဒါရောက်ဝယ်ယူရေး laboratory equipment ပါချေစင်းကိစ္စတွေပါမယ်။ဒါတို့ကကြတော့စဉ်ဆက်မပြတ်ကျွန်တော်တို့ဝယ်ယူပြီးတော့ထည့်ရတယ်။ကောင်းပြီ။ရေးချက်တွေပါမယ်။ကျွန်တော် level တွေ ထိန်းသိမ်းတဲ့ကယ်လီဘရေးတာတွေကိုစတင်ရပြီးဒါမျိုးတွေပါလိုအပ်မှာဖြစ်တယ်။ဒါကြောင့်မလို့မိမိတို့ဘယ်လောက်ထိပစ္စည်းတွေအသုံးပြုပြီးတော့ RAM မှာလေးပုံမှာလေးပဲပူတည်ပြီးတော့ကုန်ကျမှာဖြစ်တယ်။နောက်တစ်ခါကျတော့ကျွန်မတို့ standardization နဲ့ quality control မိမိတို့ရဲ့စံသတ်မှတ်ချက်အနေထားဒီဘယ်လိုအနေထားမျိုးဖြစ်မလဲသူတို့ပြေကျွန်မတို့ဒီ analyzer တွေပေါ့နော်စက်ပစ္စည်းတွေနဲ့ကျွန်တော်တို့တိုင်းတာပြီးတော့အသုံးပြုတိုင်းတာရဲ့အခါမှာဆိုလို့ရှိရင်ဒီစက်ပစ္စည်းတွေရဲ့ standardization ကိစ္စအင်တန်စကားပြောရဲဘာနဲ့ standardize လုပ်ပါလေ။နောက်တစ်ခါကျတော့မိမိတို့ကိုယ်တိုင်လုပ်လို့မရဘူးဆိုလို့ရှိရင်တခြားသော standardization လုပ်ပြီးကျွန်တော်တို့အပွဲစည်းတွေနဲ့ကျွန်တော်တို့ပေါင်းဆက်ညှိနှိုင်းပြီးတော့လုပ်ရတဲ့အခါမျိုးတွေရှိမယ်။ဒါဆိုလို့ရှိရင်လည်းဒီအတွက်ကိုကျွန်တော်တို့ကဒီမိမိတို့ လက်ပတ်တဲ့စက်ပစ္စည်းတွေရဲ့တက်စ်တွေစံနှံစံတက်မှတ်ချက်တွေအတိုင်းဝင်နေစေတဲ့အတွက်ဒီ data တွေဒီ result တွေကိုပြန်လည်ပြီးတော့အသုံးချနိုင်စွာရှိစေတဲ့အတွက်ကို standardize ပြန်လုပ်ဖို့အတွက်ကုန်ကျစရိတ်တကူကမလွဲမဲ့တဲ့ကုန်ကျမှာဖြစ်တယ်။နောက်တစ်ခါကျတော့ကျွန်တော်တို့ technical training ပေါ့နော်လိုအပ်တဲ့ဒီ equipment အစားအသောက်တွေဆိုလို့ရှိရင်တော့ပစ္စည်းအစ်စ်တွေရောက်တိုင်းဒါမှမဟုတ်ရှင်လည်းပဲပစ္စည်း test အစ်စ်တွေ run တိုင်းဒါမှမဟုတ်ရှင်လည်းပဲ test တကူကနေတကူကိုချင်းပြီးတော့အဲဒါဆိုတော့ test method တွေကြောင်းတိုင်းစသည်ရပြီဒီလိုဟာတွေတော့ကျွန်တော် training ဆိုတာမဖြစ်မနေလိုမှာဖြစ်တယ်။လုံးဝမလုပ်ဘူးဆိုလို့ရှင်တော့ဒါငွေကြေးသုံးစွဲမှုရှိဘူးဆိုလို့ရှင်တော့ဒီ training တွေမရတော့ဒါဆိုလို့ရှင်တော့မိမိတို့ရဲ့ laboratory test run တွေဟာဒီတနည်းတစ်ပုံနဲ့ဖြည့်ဖြည့်ချင်းရှက်သွားမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့လုပ်ငန်းတခုလုံးဝလက်ပတ်နိုင်စေအတွက်ကိုထည့်သွင်းပြီးတော့မဖြစ်မနေအဲကုန်ကျမယ့်ဈေးတွေတော့ဒီမှာဒါကဥပမာအဖြစ်ထည့်သွင်းပြီးတော့ပြောထားပါတယ်။ အဲ့တော့indirect cost ကိုတော့ကျွန်မတို့တွေဝိုက်ပြီးတော့ကုန်ကျတဲ့ဈေးဆိုပြီးတော့ဘာသာပြန်ထားတယ်။တကယ်တော့ laboratory run မှုရေ laboratory test run တွေခါမှာတရက်ကုန်ကျရရေလို့မဟုတ်ဘဲနဲ့ဒီ laboratory တခုအောင်လေပတ်နေတဲ့အတွက်သူ့ညာနဲ့သူရှိစီတဲ့ထင်းသိမ်းရေးတွေနောက်ကနေပြန်လိုက်ပြီးလိုရတဲ့ကျွန်တော်တို့လောက်ကလုတ်သားအင်အားတွေပေါ့နော်ဒါတွေအကုန်လုံးတွဲဖက်ပြီးတော့ထည့်သွင်းတွက်ချက်ထားတဲ့ဟာဒီ indirect cost ဖြစ်တယ်။တချို့ဟာတွေဆိုတော့ကျွန်တော်တို့ skip ပြီးတော့မပါလဲပဲခြံထားခဲ့လို့ရကောင်းရမယ်။သို့တော်ညာလည်းပဲဒါတွေကတော့ပါရမယ် category တစ်ခုဖြစ်တယ်ပေါ့နော်။indirect cost တွေကတော့ဘာတွေပါမလဲဆိုရင်နှစ်စဉ်ကုန်ကျစရိတ်တွေ capital cost တွေ mortgage factor ပေါ့နော်။ဒီပစ္စည်းအဆောက်အအုံတွေဆိုလို့ရှိရင်လည်းငှားရဲနေတချို့ဟာတွေရှိမယ်ပေါ့နော်။ဆိုတော့ငှားရဲဆိုလို့ရှိရင်နှစ်စဉ်ဒါငှားရဲငှားတွေပေးရမယ်။ကိုယ့်ရဲ့ဒီအဆောက်အအုံကိစ္စပေါ့နော်။ဒီထိန်းသိမ်းဈေးစသည်အရထားမျိုးတွေကိုပေးရမယ်။
အဲ့တော့ laboratory တစ်ခုတည်းကိုတော့ဒါတိုက်ရိုက်ကြီးကတော့ဒါ laboratory test run ဘန်းဖို့ရန်တော့တိုက်ရိုက်ကုန်ကြပြီးတော့မဟုတ်ပေမဲ့လည်းပဲဒီလုပ်ငန်းကြီးလည်းပတ်နေဖို့ရန်တော့ဒီစည်းတရားဖြစ်မနေကုန်ကြရမှာဖြစ်တယ်ပေါ့နော်။နောက်တစ်ခုကကျတော့ကျွန်တော်တို့ depreciation ဆိုတော့ depreciation ဆိုတာကကျတော့အချိန်နဲ့အမျှတန်ဖိုးတွေညော့ကြတာဆိုတာကမနစ်ကတော့ကတော့ပစ္စည်းတစ်ခုက1000တန်ဖိုးရှိရသို့တော်ညာလည်းပဲဒီနှစ်မှာအဲ့ပစ္စည်းကြီးထပ်ပြီးတော့ဒီတန်ဖိုးအားဖြင့်ဆိုလို့ရှိရင်ညော့ကြလာမယ်။မနစ်က1000တန်တယ်သို့တော်ညာလည်းဒီနှစ်မှာ800ပဲတန်လို့ရဆိုတဲ့အားမျိုးရှိရဆိုတော့ဒါပါလေဆိုလို့ရှိရင်မိမိရဲ့ငွေပါသွားတာ1000ကနေပြီးတော့800ဖြစ်သွားရဆိုရင်ဟိုဒီ PC ကိုဝယ်ထားလိုက်တဲ့အတွက်ကြောင့်မိမိတွေကနေပြီးတော့အနှုတ်လက္ခဏာပြသွားတယ်ဆိုတော့ဒါကလည်းပါလေဆိုရင်ကုန်စားရေးတစ်ခုထဲမှာဝင်နေပေါ့နော်ဒါကတော့ဒါမျိုးလုံးနဲ့မြင်အောင်ဆရာမပြောပြထားတာဆိုတော့ဒီလိုဟာမျိုးတွေရလည်းပဲကျွန်တော်ကုန်စားရေးမျိုးပဲဖြစ်တယ်။နောက်တစ်ခါကျတော့ building repair နဲ့ routine maintenance တွေပေါ့နော်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့မီးရှောင်းလဲမယ်ပေါ့နော်။မီးရှောင်းပြတ်သွားတယ်။ဒါကလည်းကနေမီးရှောင်းပြတ်သွားတယ်။ဒါ aircon ကမအေးတော့ aircon service ခေါ်ရတယ်။ aircon ရှိရဆိုရင်ပေါ့လေ။အဲနောက်တခြားသောကျွန်တော်တို့ကုန်ကျစရိတ်ပြည်ပြင်ထင်းထင်းကြီးကြီးရှိနေမယ်။ဇပွဲလုံးလုံးတဲ့ဇပွဲကထောက်တိုင်ကကျိုးသွားဆိုကျွန်တော်ထောက်တိုင်လက်သမားခေါ်ပေးတာထောက်တိုင်ပြင်ရမှာပဲ။ဆိုတော့ဒါမျိုးကဘာလဲဆိုရင်ထင်းထင်းစရိတ်ဖြစ်တယ်။နောက်တစ်ခါကျလက်စစ်မီစုံမြပစ္စည်းက disposal ရှိမယ်။နောက်တစ်ခါကျကျွန်တော်တူးချင်းတွေလည်းကုန်ကျစရိတ်ပေါ့။ဆိုတော့ကျွန်တော်တို့လုပ်ငန်းပုံမူတည်ပြီးခါကျတော့ကုန်ကျစရိတ်ပေါ့။ဒါတွေပါတော့ကျွန်တော်ပစ္စည်းတစ်ခုကုန်သွားပြီပေါ့။ဒီ laboratory ဒီကျွန်တော် reporting လုပ်တယ်ကျွန်တော်စာရွက်ထားတယ်ပေါ့။စာရွက်လို့နောက်တစ်ခါကျတော့ကျွန်တော်တို့ထဲတွေကလုပ်ငန်းသုံးပစ္စည်းတွေပေါ့။ဘောပင်စတဲ့ဒါမျိုးတွေကုန်သွားပြီဆိုလို့ရှိရင်သွားပြီးတော့ဝယ်ရခြင်းရမယ်ကျွန်တော် supply ရတိုင်းရိုက်သွားရမယ်ဆိုလို့ရှိရင်သွားရတဲ့အတွက် taxi ပို့ဒါမှမဟုတ်ရှင်နဲ့ cycle သွားချင် cycle စီကစတဲ့ဒါမျိုးတွေကုန်ကျတာပါလေဆိုရင် personal service တွေပဲ။နောက်တစ်ခါကျတော့ကျွန်တော်တန်ရှင်းရေးစရိတ်တွေရှိမယ်။ဝေးရှော်ဈေးစာတွေဒါမျိုးတွေရှိမှာပေါ့ပို့ဆောင်ဆက်သွယ်ဈေးတွေပါမယ်ရွှေ့ပိုးဈေးတွေပါမယ်နောက်တစ်ခါကျတော့ computer information technology တွေဈေးတွေပါမယ်ပေါ့နော်ဆိုတော့ကျွန်မ computer တွေဆိုလို့ရှိရင်လည်းပဲတချို့သော subscription တွေကို annual subscription လုပ်ပြီးတော့ဝယ်ရတာမျိုးတွေရှိမယ် information တွေဆိုမှာ zoom account တွေဝယ်ရတာမျိုးရှိမှာစသဖြင့်ဒါမျိုးတွေအားလည်းပဲ indirect cost တွေမှာအပါအဝင်ဖြစ်တယ်နောက်တစ်ခါကျ telephone ဆက်မယ်ဆိုတော့ telephone data ကစသဖြင့် fax လုပ်မယ်ဆိုလို့ရှိရင်လည်း fax card တွေပေါ့နောက်တစ်ခါကျစာတိုက်သုံးမယ်ဆိုရင်ပေါ့နောက်တစ်ခါကျတော့ဂျာနယ်ဆိုတဲ့ textbook ပေါ့ကျွန်တော်တို့ဒီ continuing professional development အတွက်လည်းပါတယ်နောက်တစ်ခါကျတော့ laboratory နဲ့ပတ်သက်တဲ့စာရွက်စာတဲ့ documentation ကိစ္စဒါတွေကိုလုပ်ဖို့ရန်အတွက်ကိုကျွန်တော်တို့ဒါစာရွက်စာတဲ့ဈေးဂျာနယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒုတိယဆိုင်ရာလုပ်ငန်းတွေလုပ်ဖို့ရန်အတွက်ကိုဒါတည်တဲ့အသုံးပြုရမယ်ငွေကြေးကုန်ကျစရိတ်ရှိကောင်းရှိနိုင်ပြီဆိုတော့ဒါပါလဲဆိုလို့ရှိရင် indirect cost တွေမှာဒါတွေပါဝင်ပြီးတော့ထည့်သွင်းခွင့်ချမှာဖြစ်ပါတယ်ဒါပြန်ပြီးတော့ဒီ illustration နဲ့ diagram နဲ့ပြန်ပြီးတော့ပြထားပါတော့အဲ့တော့ total operation expense လို့ကျွန်တော်တို့ကသုံးလုံးနဲ့အဲ့မှာကျွန်တော်တို့ fixed cost ပါမယ် variable cost ပါမယ် fixed cost ဆိုတာကျွန်တော်တို့ကလုံးဝထည့်တွက်အောင်မှာဖြစ်တယ်ကုန်ကျစရိတ်တွက်မယ်ဆိုလို့ရှိရင်ကျတော့ तू ကကုန်ကိုကုန်မှာဘယ်လောက်ကုန်လဲဆိုတော့ဒါ percentage အားဖြင့်အနာအနည်းအများရှိနေဆိုပေမဲ့လည်းသူ့ထည့်သွင်းတွက်ကိုတက်တာ variable cost ဆိုတာကျတော့ကုန်ကျင်လဲကုန်မယ်မကုန်ကျင်လဲမကုန်ပါနော်ဆိုတော့ဒါမျိုးလည်းပြောကြပါစို့ဆိုတော့ fixed cost ထဲမှာဆိုလို့ရှိရင်တစ်ခါပြန်ပြီးတော့direct cost indirect cost ပါမယ် variable cost မှာလည်းအဲ့လိုပဲသူမှာ direct cost indirect cost ဆိုတာဒါပေမဲ့မပါလဲဆိုလို့ရှိရင် variable cost ကကြာဆရာမတို့ဒီဘယ်လောက်ထိခုမှာvariable ဖြစ်မှာဆိုကြတော့ကျွန်တော်တို့ step ကို2ယောက်စာဆရာမတို့က direct cost တက်တာဆိုပေမဲ့လည်းလုံးဝဒါ budget ဘယ်လောက်တွေ့ရတွေ့ကြအောင် step 1ယောက်စာပဲလိုရမျိုးလည်းဖြစ်နိုင်တယ်ဆိုတော့ပါလဲဆိုရင် variable cost ထဲမှာကြာတော့ plus or minus 1ဆိုတဲ့အားမျိုးပါသွားတာမျိုးလည်းဖြစ်မှာပေါ့နော်အဲ့တော့ဒါပါလဲဆိုရင် variable cost ကိုကျွန်မကပြောပြချင်တာ fixed cost နဲ့ကြာမတူ fixed cost ကကြာတော့ကျွန်မတို့ကုန်ကိုကုန်ကြမယ်ဈေးဥပမာပြီးကျွန်မတို့ laboratory director ဆိုတော့မရှိမဖြစ်ရှိလိုအပ်တယ်အဲ့တော့ laboratory director အတွက်ကိုကျွန်မတို့လာစားပေးမယ်ဆိုလို့ရှိရင် fixed cost နေရာပြည့်တွေ့ချက်ပြီးတော့တွေ့ပဲစဉ်းစားမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ direct cost တွေအောက်မှာပါဝင်ကောင်းလဲဆိုလို့ရှိရင်တော့ခုနကပြောခဲ့တဲ့ဒီ step နဲ့ပတ်သက်တဲ့ကိစ္စ equipment ကိစ္စ supply ကိစ္စနောက်တစ်ခါကျ infrastructure ကိစ္စ technical ပိုင်းကိစ္စ admin ပိုင်းကိစ္စနောက်တစ်ခါကျတခြားသောလိုအပ်တဲ့ပစ္စည်းပစ္စည်းတွေဝယ်ယူနေနောက်တစ်ခါကျတော့ဒီပြည်ပြင်ထိန်းသိမ်းရေးဈေးတွေပေါ့ဒါတွေကဘာလဲဆိုလို့ရှိရင် direct cost တွေမှာအကျိုးဝင်သွားတယ်အဲ့ဒါကိုမှမှကျွန်တော်တို့က indirect cost တွေတခြားသောဒီအားရရဈေးတွေထပ်ပြီးတော့ထည့်သွင်းပြီးတော့ကုန်ကျတာမျိုးတွေရှိနိုင်တယ်ပေါ့နော်ဒါကြောင့်လို့ကျွန်တော် total operation expense ကိုပြောလိုက်မယ်ဆိုလို့ရှိရင် immediate ကျေပြန့်နဲ့ laboratory တခု level ဖို့အတွက်ဆိုလို့ရှိရင်ဘယ်လောက်ထိငွေဈေးကုန်ကျဈေးရှိမလဲဆိုလို့ရှိရင်တော့ကျွန်တော်ဒီတိုင်းသွားမှာဖြစ်တယ်အပေါင်းနှုတ်တွေရှိမယ်တိုးလျှော့တွေရှိမယ်နောက်တစ်ခါကျတော့မိမိတို့အသုံးပြုတဲ့ဒီ consumer wear တွေလိုက်မိမိတို့အသုံးပြုတဲ့ facility တွေအလိုက်ကိုပွာချပြီးတော့ကုန်ကျတာရှိနိုင်ပါတယ်